Yeah. Yeah. They just pretend like they know everything. Right, man. I must tell them. Yeah. Let me tell them, man. Sao du ta dai tu ya da ho ne pong ba lao ka tu ye gao a za ni thong a da ho nai ngan ni nai ngan ka di pa khit chen ru shin go pyan le chi yin lu rue ka a za ni so lo so ro lao pe ao mi cho cha lu chan nya di ka ga myo min che ko shin ne the bi she sa nga lou kha de mya ga nga to mho mu na long mu ya ma sai da choe sai shin mi pe sat twe thwa she ba de mi nya mi nai ngan do twa ti yao se ta ti de chin go ye sa ka ba ma che de mya phi la pa le he ne ma rue sakuna hawana mi thong ni yu pi pwe lai le na be me myanmar le la twe ne ka ba ma chi kimi pwe myo to tat la daw myanmar phie ka myanmar twe sait tat khon a ga sa mwe yu tha cha naw la me lu nge de le na le pe cha de ti ti ya lan ma paw ma chi twa cha ti ga ka di sa ga ga sa a cho thait tha ni ya yeah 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 shit do shit do na nga no ti si do The make on my eyes is a nine and no this is all yeah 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 shit up shit up nine and no this is all yeah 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 The make on my eyes is a nine and no this is all this is true this is right this is real for Myanmar people yeah yeah must tell them yeah တကလေးနဲ့ထားနေရမခင်အတွေးနဲ့သွားနေရမဖြစ်တွေးကိုမေးထားပြီးတော့ငါတို့စိတ်တူကိုယ်တူချုံတာတင်အောက်ကြခဲ့လဲနောက်မပြောင်းနဲ့နောက်ကြခဲ့လဲအရောက်လည်းငယ်စိတ်သက်တွေကခက်ထန်လဲမနေထဲထားမနဲ့ပြန်တော့ခွန်အားတွေဆုံးရှုံးမှာကိုမင်းကြောက်လို့လားလူတွေကဟန်နဲ့ပန်နဲ့သွားနေတာတွေမတ်လို့လားရှင်နေမှာထဲဆမ်းမှာမင်းကဒီမြန်မာပြည်သားဒီမြန်မာမွေးပြီးရေကိုတောက်တဲ့ငါလဲမြန်မာပြည်သားကိုနိုင်ငံမှာကျုံမပြူရင်ပဲသူပြူနဲ့ခက်ကလည်းကောင်းချင်နေပြီဒီလိုချိန်မှာမင်းမပြူနဲ့အသွေးမချူနဲ့စိုက်ကိုဖောက်ကသွေးမဆူနဲ့ဒီ rap သူဆုံးသွားတာနဲ့ကိုချောင်းကိုသွေးမင်းမပြူနဲ့ကျွေးချော်ပြီးအော်ဟစ်နေတဲ့အတန် listen up စာလောင်တဲ့ကလေးငယ်ဒီရဲ့အတန် yep တန်ရတဲ့ပလက်ဘွားနဲ့ဒုက္ခတွေရဲ့အတန် so ဒီချိန်ရောက်ဆောင်ပြီးလုံနေကြတဲ့အိတ်ကောင်တို့ yeah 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 shit up shit up နိုင်ငံတော်သိစီတော့The make on my eyes is a nine and no this is all yeah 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 shit up shit up nine and no this is all yeah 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 The make on my eyes is a nine and no this is all စာရိတ်တပြပြနေတဲ့သူတွေနဲ့လူတွေနဲ့အတိုင်းဝမ်းကြောက်လန်းလွေရတဲ့သူတွေနဲ့လူတွေနဲ့ထိုင်ကုန်နေရလူနေကြတဲ့သူတွေနဲ့လူတွေနဲ့ကိုပေါင်ကိုလန်ပြန်ထောင်းနေကြတဲ့လူတွေနဲ့ပြည့်မြတ်လို့နေတဲ့မြန်မာပြည်လွယ်တဲ့လမ်းကိုလိုက်ရှာပွေတဲ့စင်တဆိုင်ခက်ခဲတွေ့လာရင်ဘာလို့မလဲဒီတိုင်းအပြေပါပြေမရှိခိုက်ကိုတွေးကိုခွဲပြီးကိုလူမျိုးကိုချင်းထဲလိုက်သွားပြီးဒါလုံးဝလုံးဝအတိအကျသွားပြီးမာပြီးတည်ရင်တော့ငါအတိအကျပြောမှရမည်ဒီမှာငါညီငါကိုနဲ့ငါမှငါဒီဆိုင်မစနာကူညီစိတ်နဲ့စိတ်သက်သက်ပြောမှရမည်ခေါင်းဆောင်စစ်မှန်တွေကလမ်းပြနေတဲ့အချိန် This is true တိုင်းရင်သားပေါင်းစုံစည်းလုံးညွတ်ရမယ့်အချိန် Right ပြည်သူလူထုကလည်းအတိအကျရှိနေရမယ့်အချိန်ထေရဝါဒဗုဒ္ဓသာသနာနဲ့လို့လာလို့တောက်တဲ့အချိန်တောက်တဲ့အချိန်